လေလံတင်နေတဲ့တရဖူတစ်ခုလုံးမြဲနဲ့နေတာကိုမင်းကလေးကမြင်လိုက်ရတယ်။ဒါဟာတိတိတသားကိုအတူကြီးဖြစ်နေပေမဲ့သူမရဲ့ဖခင်ကတော့သမီးဖြစ်သူအတွက်လက်ဆောင်ဖြူဝယ်ပေးချင်နေခဲ့တယ်။ဒါကြောင့်မင်းကလေးကဖခင်ဖြစ်သူကိုအမြန်တားလိုက်ရတယ်။အဲ့ဒီချိန်မှာပဲသူမရဲ့အကိုအကြီးဆုံးကရုတ်တရက်ဈေးကြီးပေးပြီးအော်ဟစ်ကအဲ့ဒီတရဖူကိုဝယ်ယူလိုက်ပါတယ်။သူတို့ကအဲ့ဒီတရဖူကိုငွေစားသမီးရဲ့ခေါင်းပေါ်မှာစောင်းပေးလိုက်ကြတယ်။ငွေစားသမီးကလည်းမင်းကလေးကိုဂုံယူဝင်ကြွားစွာနဲ့ထုတ်ကြွားပြန်နေခဲ့တာပေါ့။ချက်ချင်းဆိုသလိုပဲဒုတိယမြောက်လေလံပစ္စည်းဖြစ်လက်ကောက်တကွင်းတက်လာပါတယ်။မင်းကလေးရဲ့ဖခင်ကလေလံဆွဲဖို့ပြင်လိုက်ပြန်ပြီးမှအကိုအကြီးဆုံးကပဲပိုများတဲ့ဈေးနဲ့ထောက်ဝဲသွားပြန်တယ်။ဒါတင်မကသေးပဲတစ်ဖက်လူကမင်းကလေးရဲ့ဖခင်ကိုပတ်စံမရှိဘူးဆိုပြီးလောင်ပြောင်ခဲ့ကြသေးတယ်။ဒါပေမဲ့မင်းကလေးကတော့ဒီပစ္စည်းတွေအားလုံးဟာအတူတွေဆိုတာကိုသတိပြုနေခဲ့ပါတယ်အဲ့ဒီနောက်မှာတော့ညက်ပတ်ပေးရနေတဲ့ကြောက်ကြောင်ရုပ်လေးတွေကိုလေလံတင်ပါတယ်လူတိုင်းကအဲ့ဒီကြောက်ကြောင်ရုပ်ကိုတန်ဖိုးမရှိဘူးလို့ထင်ကြပေမဲ့မင်းကလေးကတော့သူမရဲ့ဖခင်ကိုဒါကိုအမြန်ဝဲဖို့ဖြောက်လိုက်တယ်ဖခင်ဖြစ်သူကလေလံဆွဲဖို့ပြင်ုံရှိတယ်မွေးစားသမီးကမင်းကလေးရှေ့မှာအသားကုန်ကြွားချင်နေတာကြောင့်သူမရဲ့အဖေကိုအဲ့ဒီကြောက်ကြောင်ရုပ်ကိုဝဲခိုင်းပြန်ပါတယ်မွေးစားသမီးကကြောက်ကြောင်ရုပ်ကိုရရှိသွားတဲ့အခါမှာတော့အဲ့ဒီရုပ်တုရဲ့မျက်လုံးတွေကကြောက်စိမ့်နဲ့လှုပ်ထားတာကိုသူတို့တွေ့ရှိသွားကြတယ်ကြောက်စိမ့်တွေကိုထုတ်ယူပြီးတာနဲ့ကြောက်ကြောင်ရုပ်ကိုအမိုက်လိုပဲကျဲမြင်ပေါ်လှင့်ပစ်လိုက်ကြပါတယ်မင်းကလေးကတော့အဲ့ဒီကြောက်ကြောင်ရုပ်ကိုကောက်ယူဖို့အပြေးအလွှားသွားခဲ့တယ်ဒါကိုအကိုအကြီးဆုံးကမြင်တဲ့အခါမှာသူမကိုတရောင်းစားပြောင်းလို့နှင်းချလောင်ဖြောင်ပြီးကြောက်ကြောင်ရုပ်ကိုအမိုက်ပေးတယ်လို့မျိုးပေးလိုက်ပါတော့တယ်နောက်တစ်ဆင့်အနေနဲ့ပစ္စည်းတွေကိုတန်ဖိုးဖြတ်စစ်ဆေးတဲ့အချိန်ရောက်လာပါတယ်အကိုအကြီးဆုံးလေလံဆွဲထားတဲ့ပစ္စည်းတွေအားလုံးဟာတန်ဖိုးမရှိတဲ့အစစ်မြင့်အတူတွေပြည့်နေတာကိုပညာရှင်ကအတွေ့ရှိသွားပါတယ်။အဲ့ဒီအချိန်မှာပဲစာပွဲပေါ်ကကြောက်စင်းမြက်လုံးတွေကိုသူမြင်သွားပြီးဒါဟာအလွန်တန်ဖိုးရှိကြောင်းအနည်းဆုံးဒေါ်လာ5သိန်းလောက်တန်ကြီးရှိကြောင်းပြောလိုက်ပါတယ်။ဒါကိုကြားလိုက်ရတဲ့အကိုအကြီးဆုံးဟာရင်ကွဲမတက်ခံစားလိုက်ရတယ်။ဘာလို့လဲဆိုတော့သူကဒီပစ္စည်းတွေအတွက်ဒေါ်လာ9တန်းတောင်တုံးခါခဲ့ရလို့ပါ။အဲ့ဒီအချိန်မှာပဲမင်းကလေးကသူမရဲ့ကြောက်ကြောင်ရုပ်ခါတကယ့်တန်ဖိုးကြီးရတနာဖြစ်တယ်လို့ပြောလိုက်ပါတယ်။ပညာရှင်ကတော့သူမကိုအထင်မြင်သေးစွာနဲ့အချက်ကြည့်ပြီးဒါဟာတာမန်ကြောက်ခဲတာဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့ဖခင်ဖြစ်သူကတော့သူ့သမီးကိုအပိအဝယုံကြည်ခဲ့တယ်။မင်းကလေးကမြဲနဲ့နေတဲ့ကြောက်ကြောင်ရုပ်ကိုချမ်းပင်ပေါ်ရုပ်တရက်ရိုက်ခွဲလိုက်တဲ့အခါစိမ့်လန်းနဲ့အလင်းနဲ့တို့ထွက်ပေါ်လာပါတယ်။ဒါကိုမြင်လိုက်ရတဲ့ပညာရှင်ဟာအံ့အားသွားပြီးကြောက်ကြောင်ရုပ်ကိုဖျက်ဆက်စီအမြန်ယူသွားပါတော့တယ်။ကြောက်ကြောင်ရုပ်ရဲ့အပြင်ဘက်အလွှာတွေကိုအကုန်ခွာထွက်လိုက်တဲ့အခါမှာတော့အတွင်းထဲမှာတကူလုံးကြောက်စိမ့်နဲ့လှုပ်ထားတဲ့ကြောင်ရုပ်တစ်ခုလုံးရှိနေတာကိုဘယ်သူမှမမျှော်လင့်ပဲတွေ့လိုက်ရပါတယ်။ရင်းရဲ့တန်ဖိုးဟာအနည်းဆုံးဒေါ်လာတန်း1 လာရှိပါတယ်။ဒီသတင်းကိုကြားလိုက်ရတဲ့အကိုအကြီးဆုံးဟာဝမ်းနဲလို့နဲ့စိတ်နဲ့အဲ့ဒီနေရာမှာတွင်ချက်ချင်းသတိလေးလဲကျသွားပါတော့တယ်။